မလေးဘိုးကျောင်းဝဆန်းကဘလောက်များစံပတိရှိလဲဆိုရင်ကျွန်တော်အခွေဒီမှာအမြဲတမ်းပါပါတယ်သူဖတ်စာဖတ်လာဥက္ကဋ္ဌသူတိုက်ပုံမင်းနဲ့ပဲဟေးတိုက်ပုံမင်းနဲ့နော်နတ်မောက်သားက33နှစ်မပြည့်ခင်သေတဲ့လူကဆယ်တန်းဖြေစရာနတ်မောက်မှာအကြောင်းမရှိလို့ရင်းနှံကြောင်းမှာသူ့အကိုဥပဝင်းကြောင်းမှာဖြေတဲ့လူကငင်းနေမဲ့ထိန်လင်းကစနေသားကမလေးစာနာစိတ်ကြီးနေလိုက်တာတက်မတော့ကာဝေးဦးစည်းချုပ်အင်္ဂလိပ်ကိုချမရဂျပန်ခေါ်လာပြန်တိုက်ထုတ်ဂျပန်ထွက်သွားအင်္ဂလိပ်ပြန်ဝင်အင်္ဂလိပ်ပြန်ဝင်လာပြီလေလွတ်လပ်ရေးတောင်းဆိုဖို့ငါစစ်ဝတ်စုံချွတ်ပြီဘုရားကျောင်းဆန်အင်္ဂလိပ်ပြန်ဝင်လာတော့စစ်ဝတ်စုံချွတ်လိုက်ပြီဖတ်စာပတ်လာမှငါဥက္ကဋ္ဌနိုင်ငံလုံးပဲတောက်ဝတ်စုံချွတ်တယ်လေတိုင်းပြည်လွတ်လပ်ရေးကိုလုပ်တဲ့နိုင်ငံသမားဆိုတာတောက်ဝတ်စုံချွတ်ရမယ်ဘုရားကျောင်းဆန်ဘောင်းမီနဲ့အင်ကြီးအုတ်ထုတ်ရှုဖနာကုံချွတ်လိုက်တယ်တိုက်ပုံအမဲနဲ့ကောလံကရုံးနဲ့ပိုးပေါ်ပေါ်လို့နဲ့ခေါင်းပေါင်းနဲ့ချထားပြီဘုရားကျောင်းဆန်ဖတ်စာပတ်လာဥက္ကဋ္ဌဆရာကြီးမသိခင်တနေ့ဘုံကျောင်းဆန်ပြတ်တယ်အကုံချွတ်ပြတာဘောင်းမီတွေရောအင်ကြီးတွေရောအုတ်ထုတ်တွေရောဟိုလိုလိုဒီလိုလိုမလုပ်ဘူးသူကဘာဘာညာဟိုတကယ်ပြောတာလေမလုပ်ဘူးဟုတ်တယ်မလုပ်နဲ့တော့ဒုက္ခမပေးနဲ့ရအောင်ပြသမယ်လုပ်နေထားတော့ဖတ်စာပလာဥက္ကဋ္ဌအိမ်မှာနေပြီးဒေါခင်ကြီးနဲ့သမီးနဲ့သားနဲ့ကားနဲ့ထွက်လာတယ်အကိုအံ့ဩစရာကြီးတော့ကံတော်ကြီးဆောင်တာဝါလေးအိမ်အခုရန်ကုန်ဆရာကြီးတို့လူများစုတည်လို့ကျွန်တော်ပြောတာပါကံတော်ကြီးဆောင်အခုပြတဲ့အိမ်လေသူ့သမီးနေတဲ့အိမ်မဟုတ်ဘူးအခုရန်ကုန်တက်တူဘင်းသားတက်တူရိတ်သားလမ်းမဝသူ့သမီးနေတဲ့အိမ်မဟုတ်ဘူးအဲ့ဒါကဟိန္ဒူကလာကြီးတယောက်ကအိန္ဒိယမပြောင်းခင်လက်ဆောင်ပေးသွားတာတနာလို့ဘုကျောင်းဆန်းအိမ်မရှိလို့ရန်ကုန်မှာတိုင်းပြည်ကောင်းဆောင်နံပါတ်1အိမ်မရှိဘူးကွာတယ်ကွာပါညီမင်းညုံနဲ့ကွာပါဟိုကောင်ညီမင်းညုံကြီးပြောတာတော်တိုက်ခန်းရှိတယ်အိမ်မရှိဘူးကျေခွဲစရာကြီးနော်သမီးတို့ထားတာအိမ်မရှိဘူးအဲ့ဒါအဲ့သူသမီးကသူမပေးထားတာအခုပြတဲ့လူတဲ့အိမ်ကအစိုးရပေးထားတာကျွန်တော်ဒေါသချလိုက်ပြောရင်ပြောနေစိတ်ခေါ်မဲ့ကြောက်သားတွေနဲ့ဘိုးကျောင်းဆန်းသူ့ဘက်သူပတ်စံဆွပြီးတော့လာခကိုဆွပြီးတော့ဝယ်ထားတဲ့တိုက်ခန်းပြောဆယ်ပေကန်းမောင်သားချိုးအကြည်တော်အောက်မှာထိုင်နေတဲ့ညီမင်းညိုဒေါက်တာဦးထင်းမောင်ခေါ်ဆိုင်ဆရာနှတ်မှုရောကဗျာဆရာရှိတဲ့မောင်သားဆို6တူရောကိုဖေတင်ညွန့်တို့ရောအကုန်လဲမင်းပြတ်ကြမယ်ကဲကျွန်တော်လိုက်ပြရန်ကျွန်တော်ရန်ကုန်သားဘယ်လမ်းမှာလဲပြောကျွန်တော်ဆုလိပြားလမ်းမှာလားပြောကျွန်တော်ပြအကဲညတကယ်ပြောနေတာလို့ညကျွန်တော်နားထောင်ကောင်းပြောလို့မဟုတ်ဘူး33လမ်းမှာလားကဲပြကျွန်တော်ဘာလမ်းမှာလားကဲဘယ်လမ်းမှာလဲမပြောဘယ်ထက်မှာလဲဘယ်အလွှာမှာလဲစမ်းကြောင်းမှာလားညင်ညီကုန်းမှာလားလှဲတန်းမှာလားငါးပြေကန်းပြကျွန်တော်တတ်ခံမယ်မောင်သားချိုးတတ်ခံမယ်ကဲအောင်ဆန်းကသူ့မဆန်းနဲ့ဝယ်ပြီးဆုပြီးတော့ဝယ်ထားတဲ့တိုက်ခန်းငါးပြေကန်းပြကျွန်တော်ကဲမတော်တော့ချေခွဲစရာကြီးတိုင်းပြည်ရဲ့နံပါတ်1ခေါင်းဆောင်ကမဆဲပြေကန်းတော့မဝင်နိုင်ဘူးလားကျွန်တော်ကဒေါသထနေတာအထားပါဗျာအေးထွက်လာလေကဲထွက်လာပါဖြစ်လေကဲအဲ့ဒါထွက်လာပြီကားနဲ့ထွက်လာပြီအကျော်တေးဒွိရက်ပြီလူရင်းတို့ရှင်းရက်ဒရိုင်မာတက်တက်ကြီးကျော်စိန်ဆင်းသွားပြီအကျော်တေးလင်မယားနှစ်ယောက်ကျွန်တော်ကဟိုအချိန်ငယ်လို့မြန်မပြောနေတာမိမအကျော်ကျော်နေတယ်ဒေဦးနဲ့ဘူဒီရော်လေးပဲဘရားကျော်လေးကိုလာအထက်လာအောက်လာပေါ့ယောက်ျားအဝတ်ကလေးနဲ့ဒါမျိုးရင်နွေးခွက်လေးနဲ့တုံနေတာအဲ့ဒီတဲလေးအမိုးလေးနဲ့မတ်တရက်လို့ဘွားဆိုလူတယောက်ဝင်လိုက်ပြီးအုတ်ထုတ်နေကာကီအေးကြီးနဲ့ကာကီပေါင်းမီနဲ့ဟာဘူဂျုံဆန်မဘာတော့ဥထားမဟုတ်ဘူးခင်ဗျာတကြီးမဟုတ်ဘူးလမ်းမေးအကျော်တဲစီဆင်းလာတာတိုင်းပြည်ကောင်းဆောင်ဘုရုံဆန်းကဲကဲဖြစ်ဖြစ်နေကွာဟာဟာဆိုဘုရုံကြီးမိခွက်ချတာဆရာမင်းတို့ဘယ်ဘယ်နေရလဲဟိအောင်ရိုးကောင်းပြောမယ်မကြောက်နဲ့ငါ့ကိုရိုးငါမေးတာဖြစ်ကျွန်တော်ဓနုဘက်ကပါဘုရုံဓနုဘက်ကမင်းဘာလီလဲကျွန်တော်ကရင်ကဗျာမင်းဘောက်တက်လာရောင်တက်လာလဲတိုင်းပြည်မညီမသက်နဲ့ဘုရုံကဲစစ်ဖြစ်တဲ့ကာလကြီးမှာအင်္ဂလိပ်နဲ့ဂျပန်အထွက်အဝင်တွေနဲ့ကရင်နဲ့ဗမာနဲ့တတ်ကြကျွန်တော်တို့မိသားစုစာဝန်ကြီးခက်လို့ရန်ကုန်တက်ကြောက်မြောင်းမှာကျွန်တော်တို့အိမ်လေးငှားပြီးနေလို့မင်းတို့အစပါလို့တာလေအစကျွန်တော်မြင်းလဲမောင်းတာဘုโจမကြိုက်လို့ကျွန်တော်တို့အကျော်မြေသားသိမရှိလားကျွန်တော်လင်မယားအသားမီးမထွန်းရပါဘူးဘုโจအဆင်ပြေလားအကျော်လေးရောက်တဲ့ခါကျကျွန်တော်တို့အဆင်ပြေဘုโจကိုမင်းငါကြည့်နေတာကြာပြီမင်းဆွတ်ချက်ချိုင်းပြန်နေဒီဇင်ဘာလာကြီးကျွန်တော်တို့ပြတ်သူတပူတည်းကြီးပေါ့ရောင်မှာချမ်းနေကြပြီငါကားမောင်းရင်မောင်းရင်မင်းကိုဖြတ်ဖြတ်ကြည့်နေတာမင်းတပတ်လောက်ရှိပြီနော်တဲ့ကဲ
Aku masih nak lepas bu. Tapi kau sama kau ni tuan ni, lelaki ni ada walau. Lambi apa itu aku? Kau kau mana melihat jadi lah? Cao nala. Siapa ni dia belu saja dale? Jadi orang gumu ini apa bu? Apa bu tu? Tahu baru bujang sangat dua bili. Macam ini macam lah. Okey bujang jangan macam itu. Baru dah tian le. Jangan aku nak cium ini, anuai ini. Tapi apa bu? Hei, yo. Mai de. Nama kita Ong San, upah dosu ta, nyata, mai ya. Bawang mian ada mesiu, ngapa gua, ngapa cuma dosa tina beri gua, mana bawang gua, tapi kau macam banyak mesiu. Lambi ya jodoh sini loh mak, heyo, ngaji macam, betul ayuh mana? Bajoji ceno, ceno mau bercium bajoji, heyo jual bawang ni ni, nama kita siapa jida, ha so nak hubungi. Jono, mahu cium, memang lagi jono, memang lagi ni jangan ini. Jono dia dewi jangan ini, suami cahlu je, jom aini. Lemian ni orang lain je, mian orang ni dia biar balas solo. Nenek ane nyabi do, yang kong telara, tuka tuka ini, tu mita dia do, kiu nadi dia do, beruang beru gayu. Ni pegang biri pari ni, temanggu temanggu dia o. Nuzi pun nalom bebu la sengli, bebu o. Ngapai kau, jom ada ko, ngapai dia ko, silat temu, temu solo dia bebu la. Loga ini memang dia dia lalu, kena dia lalu, sana cakap cara lalu, mesti uteng ya. Xiao Jia ini, aku tuh memang tuh lor, nama uga bocor sana, cuma lalu ni mian ni lor. Tuh jadi Xiao Jia ini, ngoni lah. Tua bapak Julai ni dia bocor jibin ni lah. Cuma masih ujung bocor ke. Aku ini dia uga ni leh usur dia time eh, dia nyata, dia nama nama kena luat. Nalung tak cina, nalung tak hara ni. Hei, aku Julai pion ni lor, ngap tuh ti, mesti jenuh lah, ngap ti dia lor. Di dalam kami cahaya, kami elok terwajib nara. Yang suh beli lo, bayar dah ini. Lepas suh suh lagi dia, kami elok kita beli nama ini. Siapa yang tanya beli ni lah? Tapi orang ini lo beli apa bu? Muda kau nampak jual sana, siapa lagi yang tanya tahu apa? Eh, ini beli bu? Macam, yang yang beli mau dia? Alam bu, kalau alam macam ni, video kamera ni ha, yang itu ha, cina cina ha, tu bu jual macam. Mau bu, betul mana masih bu, betul mana masih bu, pergi lobi lah, ke? Yo, so bicara mana? Bayar dah ni. Wong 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 so kau buat jauh sehi yang mau solo, bujuk ke drama, caj.